ရှင်ရောင်းခန်းကြီးတက်ခန်းငယ်35ကနေပြီးတော့မှ40မိနစ်ထိ Okay ရှေ့မှာထိုးထားပြပါပြီအားလုံးကျွန်တော်နဲ့အတူအဆုံးနိုင်ဖတ်ရအောင်တင်းနှစ်သုံးတပန်းယောဟန်သည်နက်ဖြန်နေ၌တပည့်တော်၂ယောက်တို့နှင့်အတူရပ်နေ၍ယေရှုကြွတော်မူသည်ကိုမြင်လင်ဖျားသခင်၏တိုးတငယ်ကိုကြည်လော့ဟုဆို၏တပည့်တော်၂ယောက်တို့သည်ထိုစကားကိုကြားလျင်ယေရှုနောက်တော်သို့လိုက်ကြ၏ယေရှုသည်လည်း၍ထိုသူတို့လိုက်ကြသည်ကိုမြင်တော်မူလျှင်အဘယ်လိုရှိသနည်းဟုမေးတော်မူ၏ထိုသူတို့ကယာဘိကိုတော်သည်အဘယ်မှနေတော်မူသနည်းဟုမေးလျှောက်ကြ၏ယာဘိအနက်ကအရှင်ဖျားဟုဆိုလိုသည်ယေရှုကလည်းလာ၍ကြည့်ကြလော့ဟုမိန့်တော်မူ၏ထိုသူတို့သည်သွား၍နေတော်မူရာအရက်ကိုကြည့်ကြ၏ထိုအချိန်သည်စေနာ၏အချိန်ဖြစ်၍မိုးချုပ်သည့်တိုင်အောင်အထံတော်၌နေကြ၏ယောဟန်၏စကားကိုကြား၍နောက်တော်သို့လိုက်တော်သူနှစ်ယောက်တို့တွင်တစ်ယောက်ကရှိမုန်ပေသည်ယုညီအိန္ဒြေပေတီထိုသူကိုယေရှုထံသို့ထိုသူသည်မိမိအကိုရှိမုန်ကိုရှေ့ဦးစွာတွေ့လျင်ငါတို့သည်မေရှိကိုတွေ့ကြပြီဟုပြောဆိုလျက်သူကိုယေရှုထံသို့ပို့ဆောင်လေ၏မေရှိ၏ကခရစ်တော်ဟုဆိုလိုသည်ယေရှုသည်ထိုသူကိုကြည့်ရှု၍သင်သည်ယောနာ၏သားရှိမုန်ဖြစ်၏ကေဖမင်းသစ်ကိုရလက်တန်ဟုမိန့်တော်မူ၏ကေဖအ၌ကပေသယုဟုဆိုလိုသည်ရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေခါလေးစက်ကရောက်ဖာနာမတော်ကိုချီးမွမ်းနဲ့ဒီကနေ့ကရနှုတ်ကပတ်တော်ဝိညာဉ်စာသာသမီများသုံးဆောင်ကြတဲ့အခါမှာအရောက်တိုင်းဖို့လုံးကလုံလောက်ရှံပယ်သောနှုတ်ကပတ်တော်ဖြစ်စေပါ။အိုအလားနဲ့ပြန်သမှုထူးခြားစွာနဲ့ရောက်တိုင်းကိုကြွေးမွေးပေးတော်မူပါ။အိုဝိညာဉ်တော်ဖျားကရကိုအချိန်ပေးနေရပေးပြီးတော့မှအရှင်သခင်ခရစ်တော်မဟာနာမတော်မြတ်ကိုပြီးလို့ဆုတောင်းအပ်နာပါရဖာဖျား။အာမင်။ဒီတိုင်းမထိုင်မဲနဲ့အကောင်းဆုံးအပြုံးနဲ့အနည်းဆုံး9ယောက်ကိုရှလုံးဆိုပြီးတော့မှပြုံးရှင်စွာနဲ့နှုတ်ဆက်ရအောင်။အာမင်ရှလုံး praise the lord Amen ဒီကနေ့အချိန်နဲ့ငယ်တွေမှာကျွန်တော်တို့ကပတ်တော်ထဲဝင်သွားရအောင်ဆိုတော့ခုနညီမလာမယ်လဲတသက်ခံသွားပြီးပြီเนาะအရန်ခွန်အားရတယ်အာတော့တော့ချိန်လဲတသက်ခံသွားတယ်အမတန်းမှခွန်အားဖြစ်ပါတယ်လို့เนาะသူတို့လည်းပြောပါတယ်เนาะဘုရားသခင်သည်ကျွန်တော်တို့ဘက်မှာအမြဲတမ်းပါရှိသောဘုရားသခင်ဖြစ်တယ်ယုံကြည်သူများပြန်ပြေတော့မှ remind လုပ်ခြင်းနဲ့အားပေးခြင်းနဲ့ဘုရားသခင်သည်သင်ဘက်မှာကျွန်တော်တို့ဘက်မှာသူ့သားသမီးတွေမြတ်ဘက်မှာအမြဲတမ်းအတူယက်တည်ပေးတော့ဘုရားသခင်ဖြစ်တယ်အာမင်ဘုရားသခင်ကလူတွေလိုမဟုတ်ဘူးနော်စွန့်ချင်တိုင်းစွန့်တဲ့ဘုရားမဟုတ်ဘူးအမြဲတမ်းစွန့်ကိုမစွန့်နိုင်ဘဲနဲ့တင့်ကိုချစ်လွန်သောဘုရားသခင်ဖြစ်တယ်အာမင်တင့်ကသာစွန့်ချင်စွန့်မယ်တင့်ကသာနောက်ကျောလဲရင်လဲသွားမယ်တင့်ကသာမေ့မေ့သွားမယ်ကျွန်တော်တို့ကိုးကွယ်တဲ့အီမာနွေလဘုရားသခင်နဲ့တင့်ကိုအမြဲတမ်းမစွန့်ဘဲနဲ့အမြဲတမ်းဆက်ပြီးတော့မှကာကွယ်ကောင်းချီးပေးသောဘုရားသခင်ဖြစ်တယ်ဟာလေလုယာသိကောင်းမြတ်သောဘုရားသခင်ဖြစ်တယ်အမြဲတမ်းကျွန်တော်နဲ့အမြဲတမ်းသူပါရှိတဲ့ဘုရားသခင်ဖြစ်တယ်ဓမ္မဟောင်းချမ်းထဲမှာကြည့်သူ့ရဲ့လူမျိုးတွေဘလောက်ထိကာကွယ်ပေးတယ်လဲဓမ္မသစ်ကျမ်းထဲမှာကြည့်ဘလောက်ထိဘုရားသခင်ကျွန်တော်နဲ့အတူပါရှိတယ်လဲတက်သေးထင်ရှားတာဖြစ်တယ်အဲ့ဒါကြောင့်ဒီကနေ့ဘုရားသခင်နဲ့ကျွန်တော်တို့ကိုချစ်လွန်လွန်သောဘုရားသခင်ဖြစ်တဲ့နေ့ရက်စင်တိုင်းတစ်ခါတည်းဒုက္ခကြုံရတဲ့အခါမှာပြဿနာကြုံရတဲ့အခါမှာမမျှော်လင့်တော့ရတဲ့ကြုံရတဲ့အခါမှာဘုရားသခင်ကျွန်တော်တို့ကိုကျွန်တော်နဲ့ဟိုးမိုင်ပေါင်းတောင်းနဲ့တိမ့်နဲ့ကြီးအဝေးကြီးမှာနေတယ်လို့ခံစားရပေမဲ့ဘုရားသခင်ဒီအမြဲတမ်းအနီးနားနားမှာပဲအမြဲတမ်းနေတဲ့ဘုရားသခင်ဖြစ်တယ်ဟာလေလုယာဘဝမှာအမောင်ဆုံးအချိန်သည်အလင်းနဲ့အနီးကပ်ဆုံးအချိန်ဖြစ်တယ်။ညတကောင်အမောင်ဆုံးအချိန်3နာရီခွဲ4နာရီ4နာရီခွဲအမောင်ဆုံးအချိန်ဒီနံနဲ့အာယုံဦးနဲ့အနီးကပ်ဆုံးအချိန်ဖြစ်တယ်။ဟာလေလုယာ။အဲ့ဒါကြောင့်အားလုံးကိုအားပေးခြင်းနဲ့ဖခင်သခင်ဒီတင့်ကိုမစွန့်ဘူး။အသင်းတော်ကိုမစွန့်ဘူး။ယုံကြည်သူတယောက်ချင်းစီတိုင်းကိုဘတော်မှမစွန့်မဲနဲ့အာဂါပေမေတ္တာအနိုင်မဲ့မြတ်တာစကလုံးမရှိသောမြတ်တာနဲ့သင်ကိုချစ်တော်ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။ထိုဘုရားသခင်ကိုလက်ခုပ်တီးပြီးတော့မှချီးမွမ်းကြရအောင်။အာမင်။အားကြောင့်ဓမ္မသစ်ကျမ်းထဲမှာချီးကြည့်ဓမ္မသစ်ကျမ်းထဲမှာချီးကြည့်ဓမ္မသစ်ကျမ်းထဲမှာချီးကြည့်ပေါ်လူကရှောလူပေါ့ပေါ်လူဘဝမရောက်ခင်ရှောလူကယုံကြည်သူကိုညင်းဆဲတဲ့အခါမှာလေအဲ့အချိန်မှာယေရှုဘုရားသခင်ကလောကမှာမရှိတော့ဘူး။ယေရှုဘုရားသခင်ကကောင်းကင်တက်သွားပြီးပြီ။နော်နှစ်နဲ့ချီနေပြီ။ရှောလူကယုံကြည်သူလိုက်ညင်းဆဲတယ်ထောင်ထဲပို့တယ်အကြီးအကျယ်ရိုက်နေတယ်အမျိုးစုံညင်းဆဲတဲ့အခါမှာလေယေရှုကိုယ်တော်ကတိုင်ကအယံနာကျင်တယ်ဘာပြောလဲဆိုတော့ရှောလူကိုဒမတ်စကပ်စ်လမ်းမှာထင်ရှားလာပြီးတော့မှရှောလူဘာကြောင့်ငါ့ကိုညင်းဆဲတာလဲတဲ့ယေရှုကပြောတယ်ယေရှုကကောင်းကင်ရောက်နေပြီ
ရှောလူညင်းဆဲတာကလောကမှာရှိနေတဲ့ယေရှုနောက်ကိုလိုက်တဲ့ Korean ယေရှုဘုလုံးအသက်ရှင်သော Korean ယေရှုဘုလုံးအသက်ပေးရသောယုံကြည်သူ Korean တွေကိုပေါ်လာညင်းဆဲတာကိုယေရှုကဘာပြောလဲဆိုတော့ဘာကြောင့်ငါကိုညင်းဆဲတာလဲလို့ပြောတာဖြစ်တယ်ဒီကနေ့အခြေအနေမျိုးမျိုးကနော်ယောဂါမျိုးမျိုးကသင်ကိုညင်းဆဲညင်းဆဲမယ်သင်ကိုညင်းဆဲတော်ရအားလုံးညယေရှုကိုစော်ကားနေတာဖြစ်တယ်ပြောချင်တာကဘုရားသခင်နဲ့သင်နဲ့အမြဲတမ်းသူပါရှိပြီးတော့သင်ရဲ့နာကျင်ခြင်းနဲ့သူ့ရဲ့နာကျင်ခြင်းဖြစ်တယ်သင်ရဲ့ဒုက္ခတွေသူအမြဲတမ်းခံစားပေးတော်ရဖြစ်တယ် hallelujah hallelujah အဲ့ဒါကြောင့်ကိုတယောက်တည်းခံစားတယ်လို့ဘယ်တော့မှမစင်စားစေခြင်းဘူးပေါ်လူညင်းဆဲတာကခရိယန်ယုံကြည်သူတွေဖြစ်တယ်ယေရှုကငါ့ကိုညင်းဆဲတယ်လို့ခံစားတာဒီသင်ရဲ့ခံစားချက်တိုင်းကိုအမြဲတမ်းသိမှတ်ပေးတော်ဘုရားသခင်ဖြစ်တယ်ဆိုတာသိတာနေတာဖြစ်တယ်အရောက်တန်ဖျားရှင်ကောင်းချီးပေးပါစေအရောက်တန်ဖျားရှင်စကားပြောကောင်းချီးပေးပါစေအဲ့ဒါကြောင့်အမြဲတမ်း remember အမြဲတမ်းသတိရပါဘုရားသခင်နဲ့တင့်ဘက်မှာအမြဲတမ်းသူပါရှိတဲ့ဘုရားသခင်ဖြစ်တယ်ဆိုတာကိုအားပေးတိုက်တွန်းခြင်းပါတယ်လို့အရောက်တန်ဖျားရှင်ကောင်းချီးပေးပါစေကဲဒီနေ့မှာကျွန်တော်ချမ်းစာဖတ်တဲ့နေရာမှာရှင်ယောဟန်ကိုအကြောင်းကိုကျွန်တော်ဖတ်ရတာဖြစ်တယ်ရှင်ယောဟန်ကချမ်းစာထဲမှာလေ very popular တော့တိတ်တော့မဟုတ်ဘူးသူကနှစ်ချင်းဆရာယောဟန်သူကနှစ်ချင်းပေးတယ်ပြီးတဲ့အခါမှာသူ့ရဲ့ဇက်ကြောင်းကဂုံတလောက်ဖြစ်သွားပြီဇက်ကြောင်းဂုံတလောက်ဖြစ်သွားဟေယုတ်ရဲ့တက်ဖြတ်ခြင်းကြောင့်သူ့ရဲ့ဇက်ကြောင်းကဂုံတလောက်ဖြစ်သွားပြီဒါပေမဲ့ဒီနေရာမှာလေအားလုံးကိုတေးချာကြည့်ပြီးတော့မှခွန်အားယူစေချင်တဲ့အရာလေးရှိတယ်ယောဟန်ကငယ်ငယ်ကလေးကနာဇရိလူဖြစ်တယ်ဖယားရွေးကောက်ထားတော်သူဖြစ်တယ်ဖယားသခင်ကြီးလာတဲ့အခါမှာလေဖယားသခင်အသုံးပြုတော်သူဖြစ်တယ်ဖယားသခင်ကောင်းချီးပေးတော်သူဖြစ်တယ်ဒါပေမဲ့လူတွေက appreciate လုပ်သလားဆိုတော့လူတွေကချီးကျူးသလားဆိုတော့မချီးကျူးလူတွေကသူ့ကိုသူ့ကိုအမျိုးမျိုးဂုဏ်ပြုသလားဆိုတော့မပြုပါဘူးသူ့ကိုအမြဲတမ်းတိုက်ခိုက်တယ်ဖာရီရှဲတွေကတိုက်ခိုက်တယ်ကျန်တဲ့ပုဂ္ဂိုလ်တွေကတိုက်ခိုက်တယ်အမျိုးဆုံးသူ့ကိုအမျိုးဆုံးနောက်ဆုံးကိုပါကျွန်တော်ပြောပြမယ်သူ့ကိုထောင်ထဲထိပါပို့ပလိုက်တယ်ထောင်ထဲထိပို့ပြီးတော့နောက်ဆုံးမှာကျွန်တော်ပြောပြမယ်ထောင်ထဲရောက်တဲ့အခါမှာလေရိုးရိုးထောင်ထဲရောက်တာမဟုတ်လဲဖြက်ခါတယ်ကြည်ဖျားသွက်အသက်ရှင်တာသူ့တဘွားတစ်ခုလုံးနာဇရီလူဖြစ်တယ်နာဇရီလူဆိုတာငငယ်ငယ်ကလေးကစပင်မဖြက်ရဘူးစပြည့်မတော့ရဘူးအသေးကောင်တွေမကင်ရဘူးမိမနဲ့ညဉ့်ညမ်းစွာမနေရဘူးနာဇရီလူဖြစ်တယ်ငငယ်ကလေးကဘုရားသခင်ပေါ်လုံးအသက်ရှင်လာတော်သူဖြစ်တယ်ဒါမဲ့လဲဖြတ်ခံရတယ်ဘဝမှာလေကျွန်တော်ပြောပြမယ်တခါတလေဘုရားသခင်အကြံစီနဲ့လူရဲ့အကြံစီကတခြားစီဖြစ်တယ်တခါတလေလူဘဝမှာအာအရင်ခက်ခဲလုံးပါပြီဘုရားသခင်ဒီလောက်ထက်ဟိုလှုပ်ပေးနေတာကျွန်တော်စက်ကနေတာဆူတောင်းနေတာပေးကနေတာဘာဖြစ်တာလဲဆိုတဲ့ချိန်တွေရှိတယ်ဒါမဲ့အားလုံးကိုမတ်အားလုံးကိုသတိရစေချင်တယ်ဘုရားသခင်သည်မတ်သားပေးတော်ဘုရားသခင်ဖြစ်တယ်ဟာလေလုယာHallelujah. ဘုရားသခင်သည်မတ်သားပေးသောဘုရားသခင်ဖြစ်တယ်။သက်စာရှိပါ။ Amen. ဒီကနေ့ကျွန်တော်ခေါင်းစဉ်ကဒါဖြစ်တယ်။အားလုံးကျွန်တော်နောက်လိုက်ဆိုဆဲခြင်းတယ်။မတ်သားပေးတယ်။သက်စာရှိပါ။ပြန်ဆိုရအောင်မတ်သားပေးတယ်။သက်စာရှိပါ။ယောဟန်ကသူ့ရဲ့အသက်တာမှာလည်းဘယ်သူမှမတ်သားပေးဘူး။ဘယ်သူအားလုံးကကျွန်တော်ကိုမေ့နေပြီဆိုပြီးတော့မှသူ့အနေနဲ့တခါတည်းအာထင်တဲ့ချိန်ရှိတယ်။ထောင်ထဲရောက်နေတာလေ။ထောင်ထဲရောက်နေချက်သူကတန်တရားရှိတယ်။တန်တရားဆိုမယုံတာမဟုတ်တန်တရားကောင်းတယ်တန်တရားရှိတယ်အဲ့ဒီအချိန်ဂျုံရတယ်ပေါ်လူအာယောဟန်ပင်နေဂျုံရတယ်ဒါပေမဲ့သူ့ရဲ့အသက်တာလေကြီးတဲ့အခါမှာသိအချစ်စရာကောင်းတဲ့အချက်လေးကိုကျင်ဒီကနေ့ခွန်အားယူသွားရအောင်အခန်းငယ်35 36 39ကိုဖတ်ရအောင်အခန်းငယ်35 36 39ကိုတစ်ချက်လေးဖတ်မယ်အဲ့ဒါနဲ့ခွန်အားယူသွားရအောင်Okay အားလုံးဟောမှာထိုးထားပြပါပြီအားလုံးအတူတူကဖတ်ရအောင်တင်းနေတော့တပန်ယောဟန်သည်နက်ဖြန်နေ၌တပည့်နေရောက်တို့နှင့်အတူရက်၍နေ၏ယေရှုကြွတော်မူသည်ကိုမြင်လျှင်ဖျားသခင်ဤသိုးတငယ်ကိုကြည်လော့ဟုဆို၏တပည့်နေရောက်တို့သည်ထိုစကားကိုကြားလျှင်ယေရှုနောက်တော်သို့လိုက်ကြ၏ပြန်ဖတ်ရအောင်ဒီဟာလေးတပည့်နေရောက်တို့သည်ထိုစကားကိုကြားလျှင်ယေရှုနောက်တော်သို့လိုက်ကြ၏ရောက်တန်ဖျားရှင်ကောင်းချီးပေးပါစေယောဟန်ရဲ့အသက်တာလေတိတ်ပြီးတော့မှချစ်စရာကောင်းတာကသူ့ရဲ့အသက်တာမှာလေလူတွေကတိုက်ခိုက်တယ်လူတွေကသူ့ကိုညှင်းဆဲတယ်လူတွေကသူ့ကိုမျိုးစုံအပုပ်လေလွင့်ပြောပေမဲ့သူ့ရဲ့ဘဝတစ်ခုလုံးကခရစ်တော်ကိုညွန်းပေးတော်ခရစ်တော်ကိုမိမောင်းထိုးပေးတော်ဘဝအဖြစ်ဒါအောင်လျှောက်သက်ရှင်ခဲ့တယ်ဆိုတော့ကျွန်တော်မြင်ရတာဖြစ်တယ်ဟာလေလုယာယေရှုခရစ်ကြွလာတဲ့အခါမှာယောဟန်ပြောတယ်ဟေးကြီးကြဟိုမှာငါတို့မျောမျောနေတဲ့ဘိုးစင်ဘောင်ဆက်ကျွန်တော်မျောနေတဲ့မေရှိယဆိုတဲ့ဘုရားသခင်တိုးတငယ်သူပဲဖြစ်တယ်လို့သူ့ရဲ့တပည့်အရင်တွေကိုပြောတဲ့အခါမှာသူ့ရဲ့တပည့်တော်တွေကယေရှုနောက်လိုက်တော်တာဖြစ်တယ်
ဒီကနေ့အားလုံးကိုအားပေးခြင်းနဲ့သင်နဲ့ကျွန်တော်အသက်ရှင်ခြင်းဒီယေရှုကိုညွန်ပြီးတော့မှကျွန်တော်တို့အားဖြင့်လူတွေကယေရှုနောက်လိုက်ဖို့အကြောင်းသာလည်းဖြစ်ဖို့ဘုရားသခင်လိုချင်တာဖြစ်တယ်ဟာလေလုယာသင်အားဖြင့်ကျွန်တော်အားဖြင့်လူတွေဘုရားကြောင်ရောက်ဖို့ဘုရားသခင်လိုချင်တာဖြစ်တယ် praise the lord သင်အားဖြင့်ကျွန်တော်အားဖြင့်လူတွေကတာ၍ပေးကမ်းတတ်ဖို့ဘုရားသခင်လိုချင်တာဖြစ်တယ်အာမင်သင်အားဖြင့်ကျွန်တော်အားဖြင့်လူတွေကတာ၍ဆုတောင်းတတ်ဖို့လုံးကဘုရားသခင်လိုချင်တာဖြစ်တယ်ဟာလေလုယာယောဟန်ကဲ့သို့အသက်ရှင်သောသူများဘုရားသခင်ဒီနေ့ရှာနေတာဖြစ်တယ်အရောက်တဲ့ဘုရားရှင်စကားပြောပါစေအရောက်တဲ့ဘုရားရှင်စကားပြောပါစေကျွန်တော်ပြောပြမယ်သင်ကနေမကောင်းလို့အိပ်ရာပေါ်မှာအိပ်ပြီးတော့မှဘုရားကျောင်းမသွားနိုင်မသွားနိုင်ပဲနေနေမယ်ဒါပေမဲ့ဖုန်းဆက်ပြီးတော့မှတငယ်ချင်းရေဘုရားကျောင်းတော့သွားလိုက်နော်ဒီလိုကျွန်တော်အားပေးပြီးတော့မှလူတွေကိုဘုရားကျောင်းပို့တော်သူဖြစ်စေချင်တာဖြစ်တယ် praise the lord hallelujah ယောဟန်ကသူကလက်စင်းခံခံသွားမယ်သူကထောင်ထဲမှာအချုပ်ခံခံသွားမယ်ဒါပေမဲ့ခရစ်တော်ကိုတော့လူတွေနားမှာပို့မယ်ပို့တာဖြစ်တယ် hallelujah hallelujah ဘုရားသခင်ယုံကြည်သူတွေရဲ့အသက်တာဒီအထိုးကဲ့သို့အသက်ရှင်စေချင်တော့ဘုရားသခင်ဖြစ်တယ်ယောဟန်ကသူ့အနေနဲ့သူတကူကောင်းဆန်လို့ရတယ်။သူ့မှာယေရှုမတိုင်ခင်သူ့မှာတပည့်တော်တွေအများကြီးသူ့နောက်မှာလိုက်ကြတယ်။ဒါပေမဲ့ယေရှုကိုတွေ့တာနဲ့အများသူ့ရဲ့တပည့်တော်တွေရင်းတော်မှလည်းဟာသူတို့တွေကငါရဲ့တပည့်တွေငါရဲ့တကယ်လက်ကင်တို့တွေဖြစ်တယ်။သူတို့သွားရင်ငါဘယ်လိုလုပ်တော့မဟုတ်ဘူးတကူကောင်းဆန်စိတ်လုံးဝမရှိဘူး။ယေရှုတွေ့တဲ့အခါမှာဟိုမှာကြည့်ဒီလောကရဲ့ဖြစ်ကိုစောင့်သွားတော့တိုးတငယ်ကြည့်မိတ်ဆက်ပေးတာတပည့်တော်တွေယေရှုနောက်လိုက်သွားတာဖြစ်တယ်။ယေရှုလိုချင်တာအဲ့ဒါဖြစ်တယ်ဟာလေလုယာကိုယ့်ရဲ့ကို MT ဖြစ်ပြီးတော့မှယေရှုမြတ်ဖို့လုံးကအသက်ရှင်စေချင်တော့ဘုရားသခင်ဖြစ်တယ်။အရောက်တဲ့ဘုရားရှင်စကားပြောကောင်းချီးပေးပါစေ။သူမိတ်ဆက်ပေးလို့အန်ဒရူးပေါ့အန်ဒရူးအန်ဒရူးကယေရှုနောက်လိုက်သွားတယ်။အန်ဒရူးကယေရှုနဲ့တွေ့တဲ့အခါမှာမေရှိယဖြစ်ကြောင်းသိတဲ့အခါမှာလေဒီမှာချစ်အချိုးဆက်လေးကိုဒီမှာအားလုံးမြင်စေချင်တယ်။အန်ဒရူးကယေရှုကိုတိပြီးတော့မှယေရှုနောက်လိုက်တဲ့အခါမှာအငြိမ်မနေဘူးနော်။အငြိမ်မနေဘဲနဲ့သူ့ရဲ့အကိုပေသီယုကိုပြန်မိတ်ဆက်ပေးတယ်။ပေသီယုကိုပြန်မိတ်ဆက်ပေးတဲ့အခါမှာပေသီယုလည်းယေရှုနောက်လိုက်တယ်တဲ့။ယေရှုနောက်လိုက်တယ်တဲ့။ကဲအဲ့ဒါနဲ့မပြူ။ပေသီယုယေရှုနောက်လိုက်ပြီးတော့မှပေသီယုအားဖြင့်ပင်သေကုတ်သေးတဲ့မှာဘလူပင်တစ်ထောင်ပြောင်းလဲလေ။လူ3000ပြောင်းလဲတယ်။ပြီးတဲ့အခါမှာလူ5000ပြောင်းလဲတယ်။နောက်ဆုံးမှာ revival ကိုတည်ဆောင်တော့ပေသီယုဖြစ်လာတာဖြစ်တယ်။ hallelujah ။အဲ့ဒါဘယ်သူကြောင့်လဲယောဟန်မိတ်ဆက်ပေးခြင်းကြောင့်ဖြစ်တယ် praise the lord hallelujah သင်သည် revival ကိုတည်ဆောင်တော်သူဖြစ်ခြင်းမှဖြစ်တယ်သင်သည်ကြီးကျယ်စွာဟောပြောတော်သူဖြစ်ခြင်းမှဖြစ်မယ်ဒါမဲ့သင်သည်လူတယောက်ယောက်ကိုဘုရားကြောင့်ကိုပို့တော်သူဖြစ်ပါဆုတောင်းခြင်းကိုပို့တော်သူဖြစ်ပါပေးကမ်းခြင်းကိုတာ၍ပေးကမ်းတတ်ဖို့လောတုံတင်တော်သူဖြစ်ပါဘုရားကြောင့်နဲ့မိတ်ဆက်ပေးတော်သူဖြစ်ပါဆရာသမားတွေနဲ့ယဉ်ဤတော်မိတ်ဆက်ပေးတော်သူဖြစ်ပါသင်ရဲ့လှုပ်ဆောင်ခြင်းအပြင်ဘုရားသခင်ကမှတ်သားပေးပြီးတော့အော်ပွဲကောင်းချီးပေးမှဖြစ်တယ် hallelujah စုလမင်္ဂလာရကောင်းကင်မှာသင်ကိုစောင့်နေမှာဖြစ်တယ် praise the lord အရောက်တဲ့ဖျားရှင်ကောင်းကြီးပေးပါစေလူတွေကပေသီယုကြောင်းပြောတဲ့အခါမှာပေသီယုကြီးပဲပြောတယ်အင်ဂျရီကိုမေ့တယ်ပြီးတဲ့အခါမှာအင်ဂျရီကိုမေ့ဆက်ပေးတဲ့ယောဟန်ကိုကျွန်တော်ကသတိမရတော့အရင်အမြစ်ကယောဟန်မေ့ဆက်ပေးတော့ကြောင့်အင်ဂျရီကယေရှုနဲ့တွေ့ရတယ်ယေရှုနဲ့ယောအင်ဂျရီတွေ့တော့ကြောင့်ပေသီယုကယေရှုနဲ့တွေ့ရတယ်ပေသီယုကယေရှုနဲ့တွေ့တော့ကြောင့်ကြီးမားသောနိုးထမှုဖြစ်လာတာဖြစ်တယ် hallelujah ထိုကဲ့သို့အကျိုးဆက်အကြောင်းဆက်အကွင်းဆက်လေးတွေကိုမြင်တတ်ဖို့အရေးကြီးတာဖြစ်တယ်ရောက်တဲ့ဖျားရှင်စကားပြောပါစေအရောက်တဲ့ဖျားရှင်စကားပြောပါစေအဲ့တော့ကျွန်တော်တို့ရဲ့အသက်တာထိုကဲ့သို့အသက်ရှင်သတ်ဖို့လုံကဘုရားသခင်လိုချင်တာဖြစ်တယ်ဘုရားသခင်မှတ်သားပေးတယ်ယောဟန်ကထောင်ထဲရောက်သွားပြီစဉ်းစားတယ်ဘုရားကျွန်တော်အသက်တာဘာဖြစ်တာလဲငငယ်ကဲနာဇရီလူဖြစ်တယ်ဘုရားသခင်အဖို့လုံကခွဲခါမှတားထားတော့ဖြစ်တယ်အခုထောင်ထဲရောက်နေပြီပြီးတဲ့အခါမှာလဲဖြတ်တဲ့ခံယောဟန်မှကြားလိုက်လူကာခန်းကြီးခွန်ခန်းငယ်ရှေလုကာခန်းကြီးခုနှစ်ခန်းငယ်28ကိုထိုးပေးပါပြောပြမယ်ဒီမှာကြည့်တခါတလေလေလူတွေကကျွန်တော်တို့ကိုပေါ်တင်ကျွန်တော်တို့ကိုချီးမြှောက်ခြင်းမှချီးမြှောက်မယ် appreciate လုပ်ခြင်းမှလုပ်မယ်ဒါပေမဲ့ဖရာသခင်ဘယ်တော့မှမမေ့ဘူးမှတ်သားပေးတော့ဖရာသခင်ဖြစ်တယ် amen ကဲအားလုံးဖတ်ရအောင်ဒီမှာငါဆိုဒီကမိမမွေးတော်သူတို့တွင်ဗတ္တိဇံဆရာယောဟန်ထက်ကြီးမြတ်သော prophet တယောက်များမရှိ amen hallelujah ပြန်ဖတ်ရအောင်ငါဆိုဒီကမိမမွေးသောသူတို့တွင်ဗတ္တိဇံဆရာယောဟန်ထက်ကြီးမြတ်သောပရောဖက်တယောက်များမရှိအရောက်တော့ဖျားရှင်ကောင်းချီးပေးပါစေဆိုလိုချင်တာကဓမ္မဟောင်းကျမ်းကပရောဖက်တွေအားလုံးအခုလက်ရှိပရောဖက်တွေအားလုံးထက်ယောဟန်ကတာ၍ငှားရှိမှမျက်နှာသာရတယ်ပြောချင်တာဖြစ်တယ်အာမင်
ဒါပေမဲ့ယောဟန်ရှေ့မှာယေရှုက appreciation ချီးကျူးစကားပြောလာမပြောပါဘူးယောဟန်ရှေ့မှာလူတွေချီးကျူးစကားပြောလာမပြောပါဘူးဒါပေမဲ့ဘယ်သူမှသူ့ကိုချီးကျူးစကားမပြောပေမဲ့ဖယားသခင်ကယောဟန်လှုပ်ဆောင်ချက်ပေးကမ်းချက်အသက်စတဲ့ပြီးတော့မှသူ့အတွက်အသေးခံခြင်းကိုလည်းမှတ်သားပေးတော်ဖယားသခင်ဖြစ်တယ် hallelujah hallelujah ကျွန်တော်ပြောပြမယ်ဒီကနေ့တင့်ရဲ့အသက်တာ၌ဖယားသခင်အတွက်လှုပ်ဆောင်ခြင်းဆုတောင်းခြင်းပေးကမ်းခြင်းကျွန်တော် appreciate လုပ်ချင်မှလုပ်ပဲကျွန်တော်သိချင်မှသိမယ်ကျွန်တော်ကလာပြီးတော့မှဟဲ့ Jesus တယ်ပြောချင်မှပြောမယ်ကျွန်တော်မသိပေမဲ့သင်းထောက်လူကြီးတွေမသိပေမဲ့ဘယ်သူပဲဝါမသင်းကိုမချီးကျူးပေမဲ့ချီးကျူးမှတ်သားပေးတော့ဖရာသခင်ရှိတယ် hallelujah hallelujah အဲ့ဒီအချိုးအားလုံးကိုဖရာသခင်သိရတတ်တာသိရသားဆင်မြေစကောင်းကင်ဘုံမှာလည်းပြန်ပြီးတော့ဆက်ပေးမယ်ဖရာသခင်ဖြစ်တယ် hallelujah အဲ့ဒါကြောင့်တက်စာရှိပါ praise the lord hallelujah ယောဟန်ကလယ်စင်းခံသေတဲ့အတိုင်းတက်စာရှိတယ်အဲ့ဒါကြောင့်ယေရှုကပြောတယ်ငါဆိုဒီကားမိမမွေးတဲ့လူတွေအားလုံးထဲမှာမကဘူးအမှုတော်ဆောင်တွေအားလုံးထဲမှာမကဘူးပရောဖက်တွေအားလုံးထဲမှာယောဟန်နဲ့ကြီးမြတ်တော်သူတယောက်မှမရှိဘူးတဲ့နောက်ကွယ်မှာဘုရားသခင်မှတ်သားပေးတယ်မှာချီးကျူးစကားပြောသွားတာဖြစ်တယ်ဟာလေလုယာဒီယုံကြည်သူများအားလုံးကျွန်တော်တို့ကြားချင်တာလေကောင်းကင်ဘုံရောက်တဲ့ချိန်ကျအားလုံးကျွန်တော်ကြားချင်တာကျွန်တော်စောင့်မျှော်နေတာကဘာလဲတာရုသစ္စာရှိသောငယ်သားကောင်အဲ့ဒါပဲကျွန်တော်ကြားချင်တာဖြစ်တယ်ဒီမှာပြောပြမယ်တချို့တည်းကဟိုရောက်သွားတဲ့ချိန်ကျရင်လေငါသားမင်းကတော့เนาะမရောက်တယောက်နဲ့ကောင်းငင်ရောက်လာတယ်ကျေးဇူးတင်တယ်ငါနဲ့တူလာခဲ့ပါတယောက်ကတော့တာရုသစ္စာရှိသောငယ်သားကောင်ငါသားမင်းတွေ့တော့ဒီလောက်ဆုလက်တွေရှိတယ်တချို့တည်းကတော့လက်ခုပ်သီးမယ်အမျိုးစုံပေါ့လောကမှာကျွန်တော်လှုပ်ခဲ့တော့ရအားလုံးကောင်းငင်ပုံမှာဘုရားသခင်ရိတ်ခွင့်ပေးမှာဖြစ်တယ်အာမင်ဟာလေလုယာကျွန်တော်ဒီမှာလည်းပြောပြပါမယ်တခုပြန်ပြောမယ်ဆရာကြီးဘီလီဂရမ်အသက်ရှင်တော့မှာသူကောင်းကင်ဘုံကိုရောက်သွားတယ် vision နဲ့ရောက်သွားတဲ့အခါမှာကောင်းကင်ဘုံမှာဆုလက်တွေပေးနေတာတဲ့ယေရှုခရစ်တော်ဘုရားသခင်ဆုလက်တွေပေးနေတဲ့အခါမှာတဲ့သူ့ရှေ့မှာမျိုးသမီးတယောက်ကတန်းစီနေတယ်เนาะတန်းစီပြီးတော့မှအရှိမအထုတ်အကြီးကြီးနဲ့အသေးသေးလေးတခုရှိတယ်အတူချုပ်ပြောမယ်ဆိုရင်သူတို့နေရောက်အလဲရောက်သွားတဲ့အခါမှာအထုတ်အကြီးကြီးကိုအဲ့မျိုးသမီးကပိုက်ပြီးတော့မှကောင်းကင်ဝင်သွားတယ်ဆရာကြီးဘီဂလီဂရမ်လက်ရောက်တော့အသေးလေးပဲရတယ်တဲ့ဟာဘာဖြစ်တာလဲကိုတော့ဆိုတော့ယေရှုဘုရားသခင်ပြောတယ်ငါသာကောင်းကင်ဘုံမှာကလောကမှာမင်းရဲ့လှုပ်ဆောင်ချက်အတိုင်းဒီမှာစီရင်တာဖြစ်တယ်။ဒီအမျိုးသမီးကမင်းရဲ့ crusade တွေလှုပ်တိုင်းလှုပ်တိုင်းမှာလူပေါင်းထောင်နဲ့တောင်းနဲ့ချီပျောက်ဆုံးဝိညာဉ်မင်းဖမ်းနိုင်ဖို့လို့ကဒီအမျိုးသမီးကမင်းအတွက်ဆုတောင်းပေးနေတာဖြစ်တယ်တဲ့။အဲ့ဒါကြောင့်မင်းရဲ့ဆုလက်ထဲသူ့ရဲ့ဆုလက်ပိုကြီးတယ်ဆိုပြီးတော့မှယေရှုကပြောတယ်။ပြီးတဲ့အခါမှာအဲ့ဒီအမျိုးသမီးနာမည်နဲ့လက်စာကိုဘုရားသခင်ကပေးတယ်။ပြီးရင် तू ကကောင်းကင်ကိုပြန်ကောင်းကင်ကနေမြေကြီးကိုပြန်노လာပြီးတော့မှလက်တွေ့အဲ့ဒီလူဘုရားသခင်ပေးတဲ့လက်စာနဲ့အဲ့ဒီမျိုးသူမျိုးသွားရှာတာသွားရှာတဲ့အခါမှာအဲ့ဒီနေရာရောက်သွားတယ်တကားခောက်တယ်တကားဘယ်သူမှလာမဖွင့်ဘူးတကားတော့ဖွင့်ထားတယ်ဝင်တဲ့အခါအဲ့ဒီမျိုးသမီးကကဒင်ပေါ်မှာစောင်းပြီးတော့မှအိတ်နေတယ်ကိုတချမ်းသိနေပြီကိုတချမ်းသိနေပြီအဲ့ဒီမျိုးသမီးကပြောတယ်လာခဲနင်းလာမယ်ဆိုတော့ငါကြိုတိထားပြီးပြီလာခဲပါဆိုပြီးတော့ဆရာကြီးဘီလီဂရမ်ကိုကြိုဆိုတယ်တဲ့ကြိုဆိုပြီးတော့ပြောလဲဆိုတော့အခုကတော့ကျွန်မသိပြောပါပြီတဲ့ကျမလေဖြတ်ပြီးကြဲရနေပြီးတော့မှအဲ့ရပေါ်မှာဒီလိုလဲကြဲရနေပြီးတော့မှဆရာကြီးရဲ့ crusade အတွက်ကျမတောက်လျှောက်နေကောညကောဆုတောင်းပေးနေတာဖြစ်တယ်အခုတော့သေပြောပြီကြည်ဆရာကြီးကသူ့ကိုဆုတောင်းပေးတယ်ပြင်နှုတ်ဆက်ပြီးတော့မှအဲ့မျိုးသမီးလဲတကယ်လဲသေသွားပါပြီဆရာကြီးလဲသေသွားပါပြီပြောချင်တာကအဲ့ဒီအမျိုးသမီးအဲ့ရပေါ်မှာဘယ်သူမှမသိဘူးနာမည်လဲဘယ်သတင်းစာမှမပါဘူးဘဲမဂဇင်းမှာမှမပေါ့ဘဲဂျာနယ်မှာမှမပေါ့ဘဲ YouTube မှာမှအဲ့ဒီအမျိုးသမီးအကြောင်းဘယ်သူမှမသိဘူးကောင်းကင်မှာသိတယ် hallelujah hallelujah praise the lord ဒီကနေ့ကျွန်တော်ရဲ့နာမည်သင်တို့ရဲ့နာမည်ကလူတကာသိချင်မှသိမယ်ဒါပေမဲ့ဖယားသခင်သိတော့နာမည်ဖြစ်ဖို့ပဲရေးချတာဖြစ်တယ် hallelujah ဟိုရောက်သွားတဲ့ချိန်ကျသာတို့သစ္စာရှိသောငယ်သားကောင်းများဖြစ်ကြဖို့ပဲရေးချတာဖြစ်တယ်အရောက်တဲ့များရှစ်စကားပြောကောင်းချီးပေးပါစေအဲ့ဒါကြောင့်အသင်းတော်မှာပါဝင်တဲ့အခါမှာနော်လူတွေက appreciate လုပ်ချင်မှလုပ်ပဲဒါပေမဲ့ဘုရားသခင်မိတိုင်းကြည်နေတယ်မှတ်သားပေးနေတယ်သက်စာရှိပါ hallelujah hallelujah ထိုကဲ့သို့အသက်ရှင်နိုင်ဖို့လုံးကရောက်တဲ့ဖျားရှင်ကောင်းချီးပေးပါစေ John the Baptist နိချင်းဆရာယောဟန်ကိုလူတွေကမချီးကျူးခဲ့ပါဘူးလောကမှာအသက်ရှင်တဲ့အခါမှာလေ Oh နိချင်းဆရာယောဟန်ဆိုပြီးတော့လူတွေကသူ့ကိုအမျိုးဆိုအမွန်းမတင်ခဲ့ပါဘူးလူတွေကသူ့ကိုသူ့နောက်ကိုလည်းအကြီးအကျယ်လိုက်ပြီးတော့မှလည်းလူတွေကပြောင်းလဲတယ်ဆိုတာလည်းသိမကြားရပါဘူးချမ်းစာထဲမှာမတွေ့ရအောင်ဒါပေမဲ့ယေရှုခရစ်တော်ဘုရားသခင်ကိုတော်မြတ်ရဲ့စကားထဲကနေဘာလို့တလဲဆိုတော့မိမမွေးတော်လူတကာထဲပါတဲ့ယောဟန်နှစ်ချင်းဆရာယောဟန်နဲ့ကြီးမြတ်တော်သူတယောက်မှမရှိဘူးပရောဖက်အားလုံးထဲပိုကြီးမြတ်တယ်လူတကာထဲပိုကြီးမြတ်တော်ယောဟန်ဖြစ်တယ်လို့ပြောတာဖြစ်တယ်ဟာလေလုယာဟာလေလုယာဒ
တင်းဒီအသင်းတော်မှာနေရာရထားတော်သူဖြစ်ခြင်းမှဖြစ်မယ် position ရထားတော်သူဖြစ်ခြင်းမှဖြစ်မယ်လူတွေအတိမပြုတ်ဖြစ်ပြုတ်တော်သူဖြစ်ခြင်းမှဖြစ်မယ်အတိုင်းဝိုင်းထဲမှာအမျိုးတွေထဲမှာလူတွေအတိမပြုတ်တော်သူဖြစ်ခြင်းမှဖြစ်မယ်ဒါပေမဲ့ဖယားသခင်အတိမပြုတ်တော်အသက်တာနဲ့အသက်ရှင်လို့ရတယ်ဆိုတာအားလုံးအားပေးချင်တာဖြစ်တယ်အာမင် hallelujah သက်သာရှိစွာနဲ့ဆက်ပြီးတော့အသက်ရှင်ပါဖယားသခင်မှတ်သားပေးနေတာဖြစ်တယ်ရောက်တဲ့ဖယားရှင်ကောင်းချီးပေးပါစေဓမ္မရာဆိုရင်ခန်းကြီးပရမအစာဆောင်ခန်းကြီး16မှာဘုသူအကြောင်းတွေ့ရတယ်လဲဆိုတော့ဒါဝိဒ်အကြောင်းတွေ့ရတယ်နောက်ဆုံးပိုင်းအားပေးခြင်းတယ်ဒါဝိဒ်အကြောင်းတွေ့ရတယ်ညီကိုထဲမှာအငယ်ဆုံးဖြစ်တဲ့အားလုံးသိပြီးသားပါအားလုံးသိပြီးသားပါတနေ့မှာဘုရားသခင်ကချီးမြှောက်ဖို့ဗိတ်သိမ့်ဖို့ရှမွေလကိုလွတ်တယ်ရှမွေကလကိုလွတ်တဲ့အခါမှာဘုရားအာရှမွေလရှေ့မှာသူ့ရဲ့အကိုအကြီးဆုံးကနေစပြီးတော့တန်းစီလာတယ်ရှမွေလနေပြီးတော့စီလောင်းခါနင်းနင်းစီလောင်းခါနင်းနင်းဘိတ်သိက်ခါနင်းနင်းဘိတ်သိက်ခါနင်းဘုရားဖျားတဲ့ခွင့်မပြုဘူးဖျားတဲ့ခွင့်မပြုနောက်ဆုံးမှာဒါဝိဒ်ဘယ်သူမှမသိဘူးယေရှေအသိမှာတားမရှိတော့လားဖျားသခင်ကမင်းရဲ့တားထဲမှာလို့ပဲပြောတယ်အခု9ယောက်ဖျက်ပြီးပြီတယောက်မှမပေါ်ဘူးဘယ်လိုလဲမရှိတော့ဘူးလားဆိုတော့ပြောပြမယ်ဒီမှာကြည့်တားဖြစ်ပေမဲ့အဖေကတောင်အတိမတ်မပြုတ်ဘူးညီကိုတောင်အတိမတ်မပြုတ်ဘူးဘယ်သူမှအတိမတ်မပြုတ်ဘူးဒါပေမဲ့ဖယားကမမေ့ဘူး hallelujah hallelujah လူတွေကအသီးမပြုတ်ချင်မပြုတ်မယ်လူတွေကအထင်ကြီးချင်မတီးကြီးမယ်လူတွေကနောက်လိုက်ချင်မလိုက်မယ်ဒါပေမဲ့ဖယားသခင်အသီးမပြုတ်နေဖို့ပဲရည်ကြီးတာဖြစ်တယ် hallelujah အလူဖယားသခင်အသီးမပြုတ်ရင်လူတွေကကြော်သွားရင်ကြော်သွားမယ်ဖယားကကြော်ခွင့်မပေးဘူးအဲ့ဒီဘိတ်သိက်ကဒါဝိရဲ့ဘိတ်သိက်ဖြစ်တော့ကြောင်းအကိုတွေကရှေ့ကနေဘလောက်ပဲတန်းစီတန်းစီဖယားသခင်အဲ့ဒီဘိတ်သိက်စီမသွန်းလောင်းဘိတ်သိက်စီကဒါဝိဒ်အတွက်ပဲဖြစ်တယ်။သင်ရဲ့ဘိတ်သိက်ကသင်အတွက်ပဲဖြစ်တယ်။ကျွန်တော်ရဲ့ဘိတ်သိက်ကကျွန်တော်အတွက်ပဲဖြစ်တယ်။အဲ့ဒါကြောင့်တစ္ဆာရှိစွာဘုရားသခင်အသက်ရှင်ပါ။ hallelujah ။သင်နဲ့သက်ဆိုင်သောဘိတ်သိက်ကိုဘယ်သူမှလူယူပေးလို့မရအောင်ဖြစ်တယ်။ praise the lord ။အရောက်တော့ဘုရားရှင်စကားပြောပါစေ။ဒါဝိဒ်ရောက်လာတဲ့အခါမှာဘိတ်သိက်စီဒူးတခါရဲဘိတ်သိက်ဘယင်ဘိတ်သိက် prophet ဘိတ်သိက်အကုန်လုံးခေါင်းဆောင်ဘိတ်သိက်ဘုရားသခင်ပေးတာဖြစ်တယ်။လူတွေကအတိမတ်မပြုတ်ပါဘူး။အကိုတွေမပြောနဲ့အဖေအရင်ကတော့မှအတိမမပြုတ်ပါဘူးဒါပေမဲ့ဖယားသခင်အတိမပြုတ်တာဖြစ်တယ် hallelujah ဒါဝိဒ်ကလူတွေ appreciate လူတွေချီးမွမ်းတာချီးကျူးတာလက်ခုပ်သီးတာဂယုမဆိုင်ဘူးတော်တဲ့နေတဲ့အချိန်မှာဖယားနဲ့သက်သာရှိတယ်ဘယ်နေရာမှာရောက်ရောက်ဖယားနဲ့သက်သာရှိတယ်ဖယားသခင်ကထိုကဲတော့သက်သာရှိတော်သူကိုဖယားသခင်လုံးဝမမေ့ဘူးဖြစ်တယ် hallelujah 2019ကုန်တော့မယ်ယုံကြည်သူများ2020မှာထိုကဲတော့မှတ်သားပေးတော်ဖယားသခင်နဲ့အတူတွားလာကြရအောင်အာမင်သက်သာရှိကြရအောင်အာမင်အသင်းတော်မှာသက်သာရှိပါကိုယ့်ရဲ့ပါစတာပေါ်မှာသက်သာရှိပါကိုယ့်ရဲ့ယုံကြည်သူချင်းချင်းပေါ်မှာသက်သာရှိပါသင်ရဲ့သက်သာရှိခြင်းကိုလူတွေကတုံ့ပြန်ခြင်းမတုံ့ပြန်ပဲလူတွေကဟဲချီးကျူးလိုက်တာနော်ဟဲယေရှုတင်လိုက်တာနော်လူတွေကပြောခြင်းမပြောပဲသင်သာသက်သာရှိပါဖခင်တကယ်မှတ်သားပေးနေတာဖြစ်တယ်ဟာလေလုယာဟာလေလုယာချီးမြှောက်ခြင်းကသင်ကခေါ်ဖိတ်ဆရာမလို့အချိန်တန်လာတဲ့ချိန်ကျလူတွေကဘလောက်ပဲစီတာစီတာလူတွေကဘလောက်ပဲဖယ်ထားဖယ်ထားချီးမြောက်ချက်အချိန်တန်လာတဲ့ချိန်ကျသင်ရဲ့ချီးမြောက်ချက်သင်အတွက်ပဲဖြစ်တယ်ဖယားသခင်ကြော်ခွင့်ပေးမှာမို့အချိန်တန်ရောက်လာမှာဖြစ်တယ်ဟာလေလုယာဟာလေလုယာအရောက်တဲ့ဘုရားရှင်ထူကောင်းချီးပေးပါစေအရောက်တဲ့ဘုရားရှင်ထူကောင်းချီးပေးပါစေနောက်ဆုံးအနေနဲ့ယောသရဲ့အသက်တာကြည့်အကိုတွေကအကုန်လုံးရောင်းလိုက်ပြီကျွင်းထဲချတယ်သေအောင်လို့တာတကယ်တော့သေအောင်လို့တာကျွင်းထဲမှာရေမရှိလို့ရေရှိနှစ်သေးတော့မှာအရာအလုံးဘုရားသခင်ကတေချာစီမံထားပြီးသားဖြစ်တယ်။ကျွင်းထဲမှာရေမရှိအောင်လဲဘုရားသခင်စီမံထားတာဖြစ်တယ်။အာမင်။အကိုတွေကမတတ်အောင်လဲဘုရားသခင်ကာကွယ်ထားတာဖြစ်တယ်။နောက်ဆုံးမှာအိရှမဲလ်အမျိုးတွေဖြစ်တဲ့နော်ကုံတဲတွေထဲမှာရောင်းလိုက်တယ်။ဘုရားသခင်စီစဉ်ထားတယ်။ဒီမှာကြည့်ကျွန်တော်ဒီမှာပြောပြပြီ။ Teenage 15အယူ14ကနေပြီးတော့မှ16အကြာဖြစ်တယ်။အပြိုအလူပြိုဝင်ခါစဖြစ်တယ်။အယံကိုရှက်တတ်တဲ့အချိန်ဖြစ်တယ်။ကြည့်အယံကိုအလှကြိုက်တဲ့အချိန်ဖြစ်တယ်။အားကောင်းမောင်းတန်တဲ့အချိန်ဖြစ်တယ်တတော်လေးကိုလူအပြိုမတွေရှေ့မှာတတော်လေးကိုကြွားခြင်းတဲ့အရွယ်ဖြစ်တယ်ဒါပေမဲ့အဲ့ဒီခစ်ဂျုံတွေကလေဂျုံအဖြစ်ရောင်းပြီဆိုရင်တုံးလုံးရောင်းခံရတာတုံးလုံးရောင်းခံရတာဣသေလနိုင်ငံကနေပြီးတော့မှအီဂျစ်ပြည်ထိကလာအုပ်နောက်ကနေမြင်းနောက်ကနေတုံးလုံးနဲ့ဂျုံအဖြစ်ရောင်းစားခံရတာဖြစ်တယ်အီဂျစ်ပြည်ရောက်သွားတဲ့အခါမှာ slave marketကျွန်စည်းကွက်မှာတုံးလုံးနဲ့ရောင်းခံရတာဖြစ်တယ်။တယောက်ပြီးတယောက်လာချက်တာ။ချက်တာတေးချချက်။အဲ့ဒါမျိုးလွယ်မယ်ထင်လားပြောချင်တာလွယ်မယ်ထင်လားမလွယ်ပါဘူး။ဒါပေမဲ့ဘုရားသခင်မေ့လားမမေ့ဘူး။တုံးလုံးနဲ့ပဲရောင်းခံရ
ဖနှတ်မပါဘဲနဲ့ဗလာနဲ့ထိပဲတဲကန္နာကြီးကိုကြော်ဖြတ်ရကြော်ဖြတ်ရခက်ခဲတရားရှိပေမဲ့ဘုရားသခင်မှတ်သားပေးတာဖြစ်တယ်ဟာလေလုယာအချိန်တန်လာတဲ့အခါမှာလူတွေကသူ့ကိုရောင်းစားတယ်သူ့ကိုတတ်ဖို့ကြံစီတယ်အမျိုးဆုံးသူ့ကိုညှင်းဆဲပြီးတော့ကြုံနေလူတွေကဘလောက်ပဲနေမစေဆက်ဆံမစေအချိန်တန်လာတဲ့အခါမှာသူ့ရဲ့သက်စာရှိခြင်းပေါ်မှာဘုရားသခင်ကတကဘာလုံးမှာအဲ့ဒီအချိန်မှာအင်အားအကြီးဆုံးအီဂျစ်နိုင်ငံလုံးရဲ့ Prime Minister ဒုတိယအကြီးဆုံးဘုရင်ဖြစ်ဘုရားသခင်ပြန်ချီးမြှောက်တာဖြစ်တယ်ဟာလေလုယာဟာလေလုယာယောသတ်အဲ့ဒီခက်ခဲမှုတွေကိုကြည့်ပြီးတော့မှဘုရားသခင်နောက်ကျောလဲပြီးတော့မှတက်စာမရှိခဲ့ဘူးဆိုရင်ပေါတိဖာမိန်းမနဲ့ရောင်ပြီးတော့မှအိတ်ခဲ့မယ်ဆိုရင်အမျိုးဆုံးသူကတက်စာမရှိဘဲနဲ့ဘုရားသခင်နဲ့မသွားလာခဲ့ဘူးဆိုရင်အေးဒီဘယင်ထိနိုင်တယ်သူလည်းမဆိုင်ဘူးယုံကြည်သူများခက်ခဲမှုတွေလူတွေပေါ်မှာမမှုတီးနဲ့ဘုရားကိုသာလည်းကြည့်ပြီးတော့မှကိုတက်စာရှိစရာလုံစရာရှိတာဆက်ပြီးတော့မှလုပ်ပါအာမင်ဆူတောင်းဆရာရှိတာဆူတောင်းပါပေးကမ်းဆရာရှိတာပေးကမ်းပါဒါဘုရားကျောင်းဆရာရှိတာလာပါလူတွေကဘလောက်ပဲပြင်းပြင်းကိုကမပြင်းရဘူး praise the lord hallelujah 2020ရောက်တော့မှာဖြစ်တယ် amen အရောက်တိုင်းထိုကဲတော့သက်ရှင်စေခြင်းနဲ့အဲ့ဒါကြောင့်ဆူတောင်းဖွဲ့လဲပြန်ပြီးတော့အားပေးခြင်းနဲ့တချို့တွေကအမျိုးစုံနဲ့မလာကြဘူးเนาะမလာကြဘူးသူဘယ်မှမပြောချင်ပါဘူးเนาะဘသူဘယ်မှမပြောချင်တချို့တွေကကျွန်တော်ပြုံးပြုံးလေးနဲ့ကြည့်ကြတယ်เนาะဆရာစံတို့ပြောသလိုတိုက်ဆိုင်တယ်ဆိုရင်တော့ပြုတ်ပြင်ကြပါလေ2020ရောက်တော့မယ်ယုံကြည်သူများကျွန်တော်အားပေးမှမဟုတ်ရဘူးတင်းရဲ့သက်စာရှိခြင်းကိုကျွန်တော်နေ့တိုင်းမကြည့်နိုင်ဘူးဒါပေမဲ့ဘုရားသခင်နေ့တိုင်းကြည့်နေတာဖြစ်တယ်ဟာလေလုယာတင်းရဲ့လှုပ်ဆောင်ခြင်းကျွန်တော်နေ့တိုင်းတောက်တောက်ကြည့်ပြီးတော့မှကျွန်တော်မမတ်တရားသားပေးနိုင်ဘူးဘုရားသခင်မှတ်သားပေးတယ် praise the lord ဒီလောကမှာဟိုရောက်တဲ့ချိန်ကျရင်လည်းထပ်ပြီးတော့ကောင်းချီးပေးဦးမယ်ဘုရားသခင်ဖြစ်တယ်မကဘူးသားစင်မြေဆက်မမေ့ပေဘဲနဲ့မှတ်သားပေးပြီးတော့ချီးမြှောက်ပေးမယ်ဘုရားသခင်ဖြစ်တယ်ဘုရားသခင်နာမတော်ကြီးဘုန်းကြီးပါစေဘုရားသခင်နာမတော်ကြီးဘုန်းကြီးပါစေတခါတလေကျွန်တော်နဲ့ဟိုအခမသိလို့ကျွန်တော်ပေါ်မှာစိတ်ကောက်လို့မလာတဲ့ချိန်ရှိမယ်တယောက်နဲ့တယောက်ပေါ်မှာစိတ်ကောက်လို့မလာတဲ့ချိန်မလုပ်ပါနဲ့ကိုတက်စာရှိတာတက်စာရှိပါအာမင်လူတွေအကြောင်းဘတော်မှာမမူတည်နဲ့ဖယားသခင်ကိုချီးပြီးတော့လှုပ်ဆရာရှိတာလို့ဒီမှာရှိယောသက်ကလေလူတွေပေါ်မှာစိတ်ကောက်ခြင်းဆိုရင်လေအကိုတွေကိုတသက်လုံးတွေ့တာတခါတည်းချခြင်းမှာသူ့ကိုဂျွန်မိုက်ကမှာမျိုးစုံဈေးစိတ်ခဲ့တဲ့လူလဲသူဘယင်ဖြစ်တဲ့အခါမှာပြန်ရှာပြီးတော့မှသူကလေးအစားချေလို့ရတယ်သူ့ကိုမျိုးစုံပေါ်သီးပါမျိုးသမီးကသူ့ကိုမျိုးစုံထောင်တဲ့ပို့တာလဲပြန်ကလေးစားချေလို့ရတယ်ဒါပေမဲ့ယောသက်ကလူအပေါ်မှာမကြည့်ဘဲနဲ့ဖျားအပေါ်မှာတစ္ဆာရှိတဲ့တွေ့ဖျားသခင်ချီးမြှောက်လာတဲ့အခါမှာအဲ့ဒါအားလုံးအေးအေးဆေးဆေးပဲမေ့ပျောက်နိုင်တာဖြစ်တယ် praise the lord အကိုတွေပြန်လာတဲ့အခါမှာတင်းတို့ကငါအတွက်မကောင်းချံပေးမဲ့ဖျားသခင်အဲ့ဒါအားလုံးအကောင်းအနေနဲ့လဲလှယ်ပေးတယ်အဲ့ဒါကြောင့်မစိုးရင်ကြနေတယ် hallelujah hallelujah ယုံကြည်သူများလူပဲတခါတလေရှာနဲ့သွားဒီမှာဒီအထဲမှာနေတဲ့ရှာနဲ့သွားတော့မှတခါတလေမလို့အပဲကြိုက်တယ်။ယုံကြည်သူအများကြီးအများကြီးတခါတလေအခမသိမဲ့ဒါမဲ့တင်ကတယောက်ယောက်နဲ့အခမသိလို့ဆုတောင်းမလာတော့ဘူးဖျားเจ้าမလာတော့ဘူးမပေးကမ်းတော့ဘူးမလုဆောင်တော့ဘူးဆိုရင်မလုဆောင်တော့ဘူးဆိုအဲ့ဒါသစ္စာရှိရာမကြောက်။ဖျားကိုပဲကြည့်ရမှာဖြစ်တယ်အာမင်။ဟာလေလုယာဟာလေလုယာအရောက်တဲ့ဖျားရှင်စကားပြောခွန်အားပေးပါစေ။အဲ့ဒါကြောင့်ယုံကြည်သူများအဆုံးတိုင်တဲ့သက်စာရှိပါမှတ်သားပေးတယ် praise the lord နောက်ဆုံးတစ်ခုပြောပြမယ်ကျွန်တော်တို့တရားဟောရာကျမ်းထဲမှာလေနောက်ဆုံးတစ်ခုအနေနဲ့တရားဟောရာကျမ်းခန်းကြီး23ခန်းငယ်3ကနေ5ဘုရားသခင်မှတ်သားပေးတော့ဘုရားသခင်အဲ့ဒါလေးတစ်ချက်ထိုးပေးအဲ့ဒါဖတ်ပြတော့နောက်ဆုံးရုပ်သိမ်းရအောင်တရားဟောရာကျမ်းခန်းကြီး23 okay အမှထိုး no okay တရားဟောရာကျမ်းဟုတ်တယ်အဲ့မှထိုးထားပြီးပြီအားလုံးဖတ်ရအောင်တင်းနေသုံးဖတ်ရအောင်အမုံမျိုးသားမောဘမျိုးသားဒီလေထာဝရဘုရား၏ပရိသတ်တော်၌အပါအဝင်မဖြစ်ရကာလအစဉ်မကုန်ဆယ်ဆက်မြောက်အောင်မဝင်ရအကြောင်းမူကားတင်းသည်ဧဂုတ်ထုပြည်မှထွက်လာသောအခါသူတို့သည်မုန်နှင့်ရေကိုဆောင်၍ခရီးဥချိုမလာကြတင်းကိုချိန်ဆစေခြင်းကမေသောပေါ်တာမိပြီပေသောမြို့၌နေသောဘောရသားဘာလံကိုငားကြ၏တို့ရာတွင်သည်ဘုရားသခင်ထာဝရဘုရားသည်ဘာလံစကားကိုနားမထောင်သင်ကိုချစ်သောကြောင့်ချိန်ဆခြင်းကိုသင်၌ကောင်းချီးမင်္ဂလာဖြစ်စေတော်မူ၏ရောက်တဲ့ဘုရားရှင်ကောင်းချီးပေးပါစေမှတ်သားသောဘုရားသခင်ဖြစ်တဲ့ဟာလေလုယာဣသေလလူမျိုးတွေကသူတို့ကခါနန်ပြည်ရောက်နေပြီကောင်းစားနေပြီဒါပေမဲ့သူတို့ကိုလမ်းဖြတ်ကျော်တဲ့အချိန်မှာသူတို့ခက်ခဲတဲ့အချိန်မှာသူတို့ကိုဂယုမစိုက်တော့သူတို့ကိုအမျိုးစုံလက်စားပြီးတော့မှအမျိုးစုံအပုပ်ပြောတော့အမောမျိုးသားတွေဘုရားသခင်မှတ်သားပေးတယ်။ hallelujah hallelujah ကျွန်တော်ကိုယ်ွယ်တော့ဘုရားသခင်တင့်ဘက်မှာမြတ်တဲ့နေတော့ဘုရားသခင်ဖြစ်တယ်။ amen တင့်ရဲ့ကိုယ်ဆိုးခြင်းကောင်းခြင်းလှုပ်ဆောင်ခြင်းအကုန်လုံးကိုမှတ်သားပေးတော့ဘုရားသခင်ဖြစ်တယ်။ဘုရားသခင်နာမတော်ကြီးပုံကြီးပါစေ။
ပြောပြမယ်သင်ကမှတ်သားပေးနေမှတ်သားနေဆရာမလို့အဲ့ဒီတယောက်ကအဲ့ဒီတုန်းကဘယ်လတုန်းကဘယ်နှစ်တုန်းကငါ့ကိုမရဆရာမရှိတော့အတင်းတုံသွားတာပြောသွားတာသင်မှတ်သားဆရာမလို့ဖခင်သခင်မှတ်သားပေးတယ်ဟာလေလုယာအဲ့လိုပြောလို့ဖခင်သခင်ကဆိုးတဲ့ဆိုးပြီးတော့မှလိုက်ပြီးတော့ရိုက်တဲ့ဖခင်ကိုပြောချင်တာပေါ့သင်ဘက်မှာနေတော့ဖခင်သခင်ဖြစ်တယ်လို့ပြောချင်တာဖြစ်တယ်အာမင်ယန်သူတွေကိုအမြဲတမ်းမှတ်သားပေးတော့ဖခင်သခင်ဖြစ်တယ်စာရမာရကျွန်တော်ယန်သူဖြစ်တယ်ရန်သူလို့ပြောတဲ့အခါဘယ်ဘက်ကညာဘက်ကချီပြီးတော့မှစောင်းမချီနဲ့ဒီမှာရန်သူတယောက်မှမရှိဘူးအာမင်ခရစ်တော်ထဲနဲ့ညီကောင်မောင်တို့တွေဖြစ်တယ်ဟာလေလုယာရန်သူလို့ပြောတဲ့အခါမှာစာရမန်နဲ့လက်စားခြင်းတွေဖြားခြင်းနာခြင်းတွေဆုံးရှုံးခဲ့ခြင်းအားလုံးမှသာပေးတော်ဘုရားသခင်ဖြစ်တယ်အာမင်ထိုးရတဲ့အားလုံးကအစပေါင်းများများစွာပြန်ပြီးတော့ဆက်ပေးမယ်ဘုရားသခင်ဖြစ်တယ် Praise the Lord Hallelujah တင်မမတ်သားပေမဲ့သူမတ်သားတယ်လူတွေကစာရမာနာကတင်းကိုအမင်္ဂလာချိန်ချင်းအနေနဲ့ဘလောက်ပဲထောင်ချောက်စင်နေပါစေအဲ့ဒါအားလို့ကောင်းချီးမင်္ဂလာနဲ့လဲလဲပေးတော်ဘုရားသခင်ဖြစ်တယ်ဟာလေလုယာထိုကဲ့သို့ကောင်းမြတ်သောဘုရားသခင်ထိုဘုရားသခင်အားရပါလက်ကိုသူချီးမွမ်းရအောင်အာမင်ဟာလေလုယာကောင်းချီးဖြစ်ကြလားမသိဘူးနော်ကောင်းချီးဖြစ်ကြလားအာမင်အာမင်အဲ့ဒါအကြောင်းအသက်တာမှာဘုရားသခင်ဒီကျွန်တော်တို့ကိုဘယ်တော့မှမစွန့်တော့ဘုရားသခင်ဖြစ်တယ်အမြဲတမ်းကျွန်တော်ဘက်မှာအမြဲတမ်းယက်တည်ပေးတော်ဘုရားသခင်ဖြစ်တယ်အဲ့ဒါအကြောင်းမှတ်သားပေးပါတယ်သက်စာရှိပါအရာကအချက်ဖြစ်တယ်သစ္စာရှိပါယောသကဲ့သို့သစ္စာရှိပါဒါဝိကဲ့သို့သစ္စာရှိပါနစ်ချင်းဆရာယောဟန်ကဲ့သို့လယ်စင်းခန္တီတိုင်အောင်သစ္စာရှိပါဘုရားသခင်မမေ့ပါဘူးဘုရားသခင်ပြန်ပြီးတော့မှဆက်ပေးပြီးတော့မှကောင်းချီးပေးချီးမြှောက်မှာဖြစ်တယ်အာမင်အရောက်တိုင်းဤနုကပတော်အဖင်ဘုရားရှင်စကားပြောကောင်းချီးပေးပါစေအလုံးမတရားအောင်အာရပါရပြန်ကိုကိုရအောင်နော်ခုနက worship တဲ့ချင်းနှစ်ပုံနဲ့အာရ